que tous les deux savent ça, toi, mais non, pues, ça va vite. Et qui das rocket launcher, mais il est là, one jabba. One jabba. One jabba, bien. One seven,
7 为毛？3-11 3-11
ကျွန်တော်ထုတ်စီထိုးနေနော်ကျွန်တော်ထုတ်စီထိုးနေနော်တပီးလဲတော့ကြည်တာတို့ကောင်းတာဟာဆိုတာရယ်စက်တက်မှာပါပဲကြည်တာကောင်းနေတာပြီးအဲ့ဒီဟာမျိုးဝေးလိုက်တယ်ဟိုစက်ပြီးကဲတပီးလဲအောင်ပါနေခွဲရှိရနော်ကောင်းကြပါဘူးပတ်တန်ဟေးမေးပါရပြီဘာလို့ပါဘူးညာပတ်တန်တကြိုးနော်ရှိပါရဲ့ ဘာလဲဘာကြီးလေဗန်3ပါလေဗန်3ပါဟဲ့ကဲ12 3ဖြစ်သွားပြီနော်မှတ်12 3ပါမှတ်12 3ပါဗျာနော် 3ပါဟုတ်တယ်ကိုရေနော်ဖိုင်တာနှစ်ယောက်နဲ့တိုင်ပတ်နေတယ်ခေါ်လာပါဦးဗျာလက်မအားဘူးလေနီပါပြီကြော်ကြီးနီပါပြီဟိုကဲကိုကိုမော်ရဲကြောက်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 ပြတ်ရှင်းလိုက်ပြီးတော့ဖြိတ်ကန်သွားတယ်ကေပေးတဲ့မဆန်းတော့တပည့်စီလွှဲလိုက်ပါအာစရိရဲ့နော်အာစရိအစင်ပြေသွားပြီဆိုတော့ ဟုတ်3ပါဟဲ့3ဖြစ်တိုင်းပါနော်ဟေးကျော်ရဲ့တစ်ဖက်ကဘရိုချောင်းလေးပဲပိုက်ဟုတ်ကဲ့ဟုတ်တယ်ဗျာချင်းချင်းပေါ်တွေကဘယ်ဘွဲမှာဖြစ်ဖြစ်ရန်ကုန်မှာနော်အကုန်လုံးကျွန်တော်တို့တောက်ကြောဖောက်ပါတယ်ဟုတ်ပါတောက်ကြောဖောက်ပါဗျာဟုတ်ပါငယ်ဟိုဘိုင်ပါဆက်သွက်လိုက်ပါနော်ဘာကြီးနဲ့ပွတ်တယ်မယ်ဆိုဥပြောင်းကလောက်လည်းဖုံးဆက်လို့ရပါတယ် ကဲဟိုဟိုဟုတ်ပါဟိုမှတ်ဖို့ဟုတ်ပါနော်ဘုနာတို့အမှတ်တက်ပါတယ်ဟိုဟုတ်ပါကဲ5ဟုတ်ပါနော်ကြည်တာတော့မှတ်ပါမှတ်5ဟုတ်ပါကြည်တာတော့တမှတ်တက်ပါနော် 5ဟုတ်ပါကိုတက်တဲ့15မှတ်ဂိမ်းပါနော်အားထက်ပွဲမရှိသေးပါဘူးကိုအောင်မင်းတူရေနော် ကျွန်တော်တို့တေးတာဟုတ်ပါမင်းနှစ်ပွဲသမားတယ်အမပြောလေအားတော့ဘယ်လိုလဲဘယ်ပွဲကျတော့ဆောက်ပြီးတော့ဆက်ပြီးတော့ဘယ်လိုလုပ်လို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 ့ဘယ်လိုလု
ပဲဒီဖုန်းနံပါတ်ပါပဲเนาะကိုဆက်သွယ်လိုက်ပါဟိုကကို4392396689ပါဆောပဲပါအမှတ်ဒီဆက်ရအောင်เนาะဒီဘက်ကဒူးလေးတို့လည်းတောက်ပါကဲဒူးလေးရဲ့စပီကာအနေနဲ့ရေးပါเนาะဟုတ်စစ်ဟုတ်အမှတ်ဟုတ်စစ်ပါဘာကြီးကဘောင်းမြရှုပ်ကိုတိုင်ပွက်နေပါเนาะဒီဘက်ကစားသမား3ယောက်ဟုတ်စစ်ကျွန်တော်ဆရာမန္တလေးမှာဗျာเนาะကဲပြီးတော့ကြည့်တာနော်ကောင်းပါလေစစ်ဟုတ်ပါဟုတ်ပါစစ်ဟုတ်ပါငင်းကြီးလာခက်လို့ရပါရဲ့နော်ဟုတ်အေးမကြောက်ပါဘူးနော်ဒါတော့ဒီလိုဆီးသွဲခက်တာဘာကြီးဝိတ်တက်တာမဟုတ်ဝိတ်ကိုမကြောက်အောင်မကြတာပဲနော်ဘာကြီးအသားမှာရှင်းတယ်စစ်ပါခင်ဗျာစင်နင်းတော့ပါဖြူသူကျတော့နေတယ်မရှိဘူးအင်းကဲကြောက်ကြော point 6ဖြစ်သွားပြီနော်ကြောက်ကြော block လောက်ပြီပါနော် point 6ပါ point 6ဖြစ်သွားပြီနော်ဟုတ်ကဲ6ကိုရေးတာတော့ဒီတန်းကနားလည်မှုနေနေတပည့်နေရပြည့်တော့ဟုတ်ပါတယ်ကျွန်တော်ဆရာမန္တလေးရအကောင်းဆုံးဟိုတယ်မှာနော်ကျွန်တော်ပြီးသွားပြန်ပြီဆရာကောင်မလေးနဲ့နှက်နေပါတယ်လို့နော်ကဲဟုတ်ပါတော့ပါဤပြီးဆုံးပါတော့ပြီးဆုံးပါပါနော်ပြီးဆုံးပါပဲနော်ဒီနေ့နေ့ဘွယ်မှာတော့ဝနဒူလေးကအနိုင်ရရှိတော့ဟုတ်ပါတယ်နော်မနက်ဖြန်တို့33ကျွဲမှာတော့ကျွန်တော်တို့39ကိုကွင်းကအမိုးမြင့်နေတော့ပါနော်
ကြော်ကြီးကအနားရရှိသွားပြန်နော်အဲဒီတဲဝဲမှာတော့တူတူတပွဲ3 3တပွဲမှာတော့တပွဲတပွဲစီနဲ့တေးကျသွားပြန်နော်အလုံးမဲဝန္နာရှင်ညီကိုများလဲဆက်ပွဲကောင်းနေထက်ကြည့်ရမှာပြန်နော်အလုံးမဲအပေးတဲ့ဝန္နာရှင်တယောက်ရှိသေးတယ်ဟိုကျေးဇူးအများကြီးတင်ပါနော်မှန်ပါဗျာနော်ကျွန်တော်နောက်ထပ်ဆက်ပွဲကောင်းနေရှင်ဆက်လက်ပြရမှာနော်ဂျွန်စောတို့ပါတို့ပွဲရှိရတယ်နော်ဆက်ပွဲလေးနှိမ့်မယ်ဗျာဆက်ပွဲလေးပြောရမှာနော်ကဲခုနပေမင်းသားတွေပွဲရှိပါတယ်ဗျာနော်ခုနပေပွဲလေးဆက်လက်အပေးကြပါအောင်နော်အဲ့ဒါကျက်ကျက်တော့ချစ်တယ်ဗျာနော်အဲ့ဒါချစ်လူကအဲ့ဒါတော့ဖြူဖြူချောင်းတယ်ကျွန်တော်အဲ့ဒါမကန့်တာဗျာနော်ကျွန်တော်တို့ကတော့လမ်းမမှာအဲ့လမ်းမေးစားကျောင်းနေကျောင်းသွားပါနော်တို့ဒါကတော့ကျွန်တော်တို့ကတော့ကျွန်တော်တို့ဝါသနာနဲ့ခရီးဆက်နေရဗျာနော်ကျွန်တော်တို့ကတော့ရုပ်ဆိုးတဲ့ဖွဲ့ရပါဟုတ်ပါဘူးဘာမကြောက်ဘူးနော်ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါနော်ခုနပေပွဲရှိလို့ပြောတယ်ဗျာနော်ကျွန်တော်ဆက်ပွဲလေးထက်လွင့်မေးပါမယ်အားလုံးဝါသနာရှင်ညီကိုများအားလုံးနော်ကလေးနဲ့ရှင်ကုန်နဲ့တဲဝဲရှိဗျာနော်တုံးကကိုချင်းမှာပါကဲအားလုံးကျေးဇူးတင်ပါ